အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ဝတ္ထုစံညွှန်းတရုပ်ဘောစိန်မင်းတနုဖြူရဲ့ရန်ရစာတွက်ပြီးကျွန်ုပ်ဤလက်ရွေးစင်စုံစမ်းခန်းများတက်ဆိုတဲ့ရုပ်ပြကတုံးလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ရစာတွက်ပြီးစုံစမ်းခန်းများတွေကမှကျွန်ုပ်နဲ့လူတူမရှာနမဲတူမရှာဆိုတဲ့ရုပ်ပြကတုံးလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အလိုရှိသည်တောပုံကြီးတွက်ပြီးစုငွေ9000ချက်တနေ့မှာတော့ကျွန်ုပ်တွက်ပြီးနဲ့တပိတ်ကျော်ဘိုက်ကလေးတို့အမဲပြဲထွက်ခဲ့ကြရချင်းခွေလာတဲ့လူကြီးကကျွန်ုပ်တို့ကိုမြင်တွေ့တော့အမလေးတောပုံကြီးတွက်ပြီးဟာဘလို့ဖြစ်တာလဲကွာတီးဦးဆရာတော့ဟာဆက်တော့ပါကွာနမဲပြတ်တော့မှာပဲအတူကောက်ခေါ်တာပေါ့ဗျာငေါ့မြတောပုံကြီးတဲ့လူရန်ကားကြီးကြနေရပဲဟိမှတ်ထားပိုက်ကလေးကျွန်ုပ်ဟာမြန်မာမုတ်ဆိုးကြော်ကြီးညရစာတွက်ပြီးပါကွာကျွန်ုပ်နာမည်ကြားသူတိုင်းလူတွေဖိတ်ဖိတ်တုံရစေမယ်ငလင်လှုပ်တုံပြောရင်ဟုတ်မယ်ညရစာတွက်ပြီးတဲ့ဟဲ့ဟိုက်တုံနေဖြူငလင်လှုပ်ပြီးတပည့်ကျော်ဘိုက်ကလေးမှာအလန့်တကြားနဲ့ဟိုက်ဆက်တော့ဟိုမှာကြည့်ပါအောင်ကျွန်ုပ်တွက်ပြီးတပည့်ကျော်ပြရကိုလှမ်းကြည့်လိုက်တဲ့အခါအံ့ဩတွေ့ဝေသွားရတယ်ဖះဟုတ်မဟုတ်ပါလိစားအလိုရှိသည်တောပုံကြီးတွက်ပြီးစုငွေ9000ကျပ်ဘိုက်ကလေးရေဒီလူကြီးနဲ့မှသွားတူရတယ်လို့ကွာကြက်တီတုံးလိုက်တာမင်းဘာဖြစ်လို့ရှင်နေရလဲကွာဟေးပြောင်းလာလားတူလုံးရေးရတာပေါ့ဆရာတော်ရဲ့တော့ကြမမမြင်ရအောင်တော်ပုံကြီးတွတ်ပြီးကိုမြန်ရစာတွတ်ပြီးထိန်ပြီးတော့လက်တင်ခံနေရင်တော်တော့ဘိုက်ကလေးဒီထက်ရေးကြည့်တာကငါ့ကိုမြန်ရစာတွတ်ပြီးမထိန်မဲနဲ့တော်ပုံကြီးတွတ်ပြီးထိန်ပြီးဖမ်းနေမှာဒုက္ခရောက်နေအောင်ပဲဆရာတော်ရဒီလောက်ကြောက်နေစရာမလိုပါဘူးဆရာတို့ကမိုးဆိုးကြော်မြန်ရစာတွတ်ပြီးပဲမြန်ရစာတွတ်ပြီးကတော်ပုံကြီးတွတ်ပြီးကိုအသေးရအရှိန်ရဖမ်းပြလိုက်ရင်ဟုတ်တယ်ငါကိုယ်တိုင်ဒီကောင်ဖမ်းမယ်အမလေးဗျဟိုက်ဟာဆရာတို့ကလည်းအုံဒီကြွေကြတာဗျာလန့်လိုက်တာသူ့အရင်ပြောထားမှရုတ်တရက်မှုပါကွာကျွန်တော်တို့နှစ်ယောက်သာဆက်လျှောက်လာခဲ့ရတောထဲမှာမျက်စိလည်နေပြီနောင်ခါမှပြန်သိရတာကကျွန်ုပ်တို့ဟာအရင်ချက်စားနေကြနေရမှမိုင်မောင်းများစွာဝေးကွာရာစေရောက်ရှိခဲ့ခြင်းပဲဟာစက်တို့ဟိုမှာဟင်ထူးပါပြီကျွန်ုပ်ကမျက်စိကိုပုတ်တက်ကြည့်ပေမဲ့အိမ်အိုကြီးမှာအဆက်မှန်ပဲဘူရဲကြီးထင်ပါရဲ့အတွင်းရောက်တော့မှန်ပြီးရိုကြီးကိုတွေ့ရတယ်ကျွန်တော်မှန်မကြည့်ဖြစ်တာကကြားလာပြီရီးပြတယ်မဲပြတယ်ပြုံးပြတယ်ဉာဏ်ပြီးတလွားထင်ရှားကြော်ကြတဲ့ဥပတိယုတ်ဆိုတာဒါကိုလို့ကျွန်တော်မှတစိမ့်စိမ့်ကြည့်ပြီးတော့ပီတိသောမနတာပွားနေရတယ်ထို့ခိုက်ဒုက္ခဟဲပလုတ်တော့မှန်နေဝင်ပြီမှန်တဲ့ထိဓာတ်ရိုက်ဝင်သွားလို့မှန်ကွဲချေပြီလို့အလန့်တကြားထင်မိပေမဲ့မှန်ကမကွဲဘူးမှန်ထဲမှာကျွန်တော်ပုံရိပ်ကိုသာအားရပါရဖတ်ပွင့်မိတယ်ဟိုက်ဒါငါပုံရိပ်ကအသက်ဝင်နေပါလားတရေကျွန်တော်ကလမ်းဖြန့်ပြီးတော့လွတ်လိုက်ရကျွန်တော်ပုံရိပ်ကြီးကဝယုံသုံးကားထပြီးတော့တယ်၎င်းမှကျွန်တော်အုံနောက်တွင်မှာအလင်းတန်းတစ်ခုဖြတ်ခနဲဝင်ရောက်ခဲ့တယ်ဟာအတုအဲ့ဒါတောပုံကြီးတွတ်ပြီပဲဟဲ့နောက်ကြခဲ့ခြင်းပဲဗိုလ်ထူးစန္နာကအဲ့ဒီတောပုံကြီးတွတ်ပြီကကျွန်ုပ်နဲ့တထရရဲတူယုံမကသူ့ရဲ့တပည့်လို့သူမှလည်းဘိုက်ကလေးနဲ့တသွေးမတိန်တူနေတယ်အတုတရေတွေများလားပြောအပြင်ရောက်တော့ဒုက္ခပဲပြောကျွန်တော်နဲ့ပါတူးနေတယ်ဆရာတို့အဖမ်းခံရရင်ကျွန်တော်လည်းအဖမ်းခံရမှာပဲဟိုက်ဖြစ်ပြီတောပုံကြီးတွတ်ပြီစတင်ပြက်ခတ်လိုက်တော့ကျွန်တော်လည်းလက်နှီးမနေတော့ပဲပြန်လဲပြက်ခတ်လိုက်တော့နှစ်ယောက်လုံးလက်ဖြောင်းလို့လားမသိဘူးကြီးစံနှစ်ခုမှထိတ်တိုက်တွေ့ဆောင်မိရဲ့ညရစာတွတ်ပြီးတဲ့ဟဲ့တောပုံကြီးတွတ်ပြီးတဲ့ဟဲ့ဘလောက်တောင်ပြက်ခတ်မိလဲမသိဘူးကြီးစံတွေကလည်းထိတ်ဖူးနေတာထိတွေ့မိကြပဲကျွန်ုပ်တို့ထံကိုရှောင်းမလာကြပါဘူး၎င်းမှာဥတွတ်ပြီးရဲ့ပြောပြချက်များသာဖြစ်ပဲမယုံကြည်သူရှိမှာကရေးဆွဲသူနဲ့မဆိုင်ကြောင်းအသိပေးပါတယ်ထိုအခိုက်မှာပဲကျွန်ုပ်ကအောင်မြင်ထဲဝါတဲ့အတန်းကြီးကိုကြားလိုက်ရှာတယ်အားလုံးလက်နဲ့ချရဲတွေဝိုင်းထားကြပြီကျွန်တော်လက်နဲ့ချလိုက်ရတယ်လို့တောပုံကြီးတွတ်ပြီးလဲလက်နဲ့ချလိုက်ရှာတယ်ဘယ်သူမှမလုပ်ကြနဲ့ရဲရရှိကကျွန်ုပ်တို့ကြည့်ပြီးတော့မျက်လုံးပြူသွားတယ်အလိုဒီနှစ်ယောက်စီကရုပ်အတူတူပါပဲလားဘယ်ဟာကအစ်စ်လဲညံလွှမ်းသုံးပြီးမင်းမှဖြစ်မှာပဲတောပုံကြီးတွတ်ပြီးရဘာတူလဲသူ့ပဲကျွန်ုပ်ကလက်ညှိုးထိုးပြတယ်လို့သူကလည်းကျွန်ုပ်ကိုလှိမ့်မြန်စွာလက်ညှိုးထိုးပြတယ်ပြီးတော့သူကပင်တွက်လက်စွာနဲ့
ကျွန်ုပ်ကမြန်ရစာတွက်ပေပါသူကတောပေါင်းကြီးတွက်ပေပါဖမ်းပါအစ်စ်ကိုအတုကပြဿနာရှာနေပြီတွက်ပေအစ်စ်ကိုထောင်ထဲမရောက်ရအောင်သူ့တပည့်တူဘိုက်ကလေးရလဲဟုတ်ပါတယ်ကျွန်တော်ကမြန်ရစာတွက်ပေတပည့်ဘိုက်ကလေးပါသူကတော့တောပေါင်းကြီးတွက်ပေတပည့်ဘိုက်ကလေးအတုပါဖမ်းကြပါကျွန်ုပ်တပည့်ဘိုက်ကလေးကပြပြသလင်းနဲ့မဟုတ်ရပါဘူးကျွန်တော်တို့ဆရာတပည့်2ယောက်သာမြန်ရစာတွက်ပေနဲ့ဘိုက်ကလေးပါခင်ဗျာသူတို့ညာတာအတုကသူတို့မဟုတ်ပါဘူးသူတို့သာအတုပါဖမ်းကြပါမင်းတို့မညာနဲ့မင်းတို့လည်းမညာနဲ့ဟာကွာရှုပ်တယ်မင်းတို့ငါကိုယ်တိုင်ဆုံးဖြတ်ပေးမယ်โอเคရဲရရှိကြီးမှကျွန်ုပ်တို့2ယောက်လုံးကိုတေချာစွာလှည့်ပတ်အကဲခတ်နေလို့ကျွန်တော်မခံကြည့်မခံသာဖြစ်ရတယ်အစ်စ်ကအတုဖြစ်နေပါရောလားမသိမြင်ညရစာတွက်ပေဗျာကျွန်ုပ်နဲ့အတူတောပုံကြီးတွက်ပေခါပါဗျာလို့ရောရောင်ထူးတယ်တော်တော်လေတဲ့အတုဒါပေမဲ့အတုဆိုတာကြာရှည်ခံမှာမဟုတ်ပါဘူးတောပုံကြီးတွက်ပေကျွန်တော်ရောသူပါမထူအတုကဒါမျိုးကြတော့လဲလာတယ်ဘိုက်ကလေး2ယောက်ကစိုးရိမ်စွာနဲ့အကဲခတ်နေကြတယ်ရော့အဲ့ဒီအထဲမှာကြည်တောက်မဲထည့်ထားတယ်ဟောအခုလှည့်လိုက်ပြီခမည်းတော်ကန့်ကြမှာပေါ့တယောက်တလေစီပြစ်ကြလောကမှာတည်တဲ့သူဟာအတုဖြစ်ရမှာပေါ့ဗျာမသိမီငါအဖြစ်ကိုလာကြည့်လဲပါအောင်ဗျာအော်လောကဒူးတွေတောင်တုံနေပါလားဒါဆိုအဆက်ပဲဘယ်သူအရင်စပြစ်မလဲပြောဟင်တော်ပုံကြီးတွတ်ပေကကျွန်ုပ်ထက်တွက်လက်စွာပင်ကြည်စံကထိတ်ဆုံးမှဆိုတော့ညရစာတွတ်ပေကအရှင်သေးမှာငါရင်ပြစ်မယ်ဟုတ်ပြီကျွန်ုပ်ရင်ပြစ်မယ်ဟိုက်ငါအပြောနောက်ကျသွားပြီရော့တနက်တေပီတာမှတ်ပြီးတော့ညရစာတွတ်ပေရဲ့ညရစာတွတ်ပေကတော့တရဏဂုံ3ပါးကိုရွတ်ဆိုနေတယ်ကြည်စံက6လုံးပြည့်ရဲ့ဘေးထဲမှာရောက်နေပြီလဲမသိဘူးကျွန်ုပ်ပြစ်လက်ကိုရောက်တော့လက်တွေတောင်တုံရင်လာတယ်တော်ပုံကြီးမျက်နှာကသွေးမရှိတော့ဘူးအတုတွတ်ပေရဲ့ဖယားတရားသာအောက်မေ့ပြီးတော့ဟဲ့ဖယားကျွန်ုပ်တလဲအတုတလဲနဲ့9ချက်ပြစ်ပေးပြီဒါပေမဲ့ကြည်စံမရောက်သေးပါဘူးတစ်ချောက်ဖြစ်နေတယ်နောက်ဆုံးပြစ်လဲကကျွန်ုပ်ပင်ဖြစ်ပါတယ်နောက်ဆုံးကြည်တော့ကအစင်သေးရောက်နေတဲ့အထဲမှာခလောက်အနှိတ်ကိုငတ်လင်နေတယ်ကျွန်ုပ်ကပျော်ရွှင်လှချေပဲအမှန်တရားဖုံးကွယ်လို့မရှာပါဘူးကံကြမ္မာကကျွန်ုပ်ကိုမျက်နှာသာပေးခဲ့ပြီနောက်ဆုံးကြည်စံအတုရဲ့ဇီဝင်ကိုဖဲ့ချွေတော့မယ်အတုဆိုတာဘယ်တော့မှညာလို့မရှာဘူးကွာတနေ့အလိမ်ပေါ်တာပဲအစ်စ်ကိုခုတုံးလှုပ်ချင်နေတဲ့အကောင်အခုတေးရတော့မယ်လေကဲကျွန်ုပ်ကတနက်ကိုမပြစ်သေးပါဘူးကျွမ်းကျင်စွာနဲ့လှည့်ကစားနေတယ်ဘိုက်ကလေးကကျွန်ုပ်ကိုကြည့်ကဝမ်းမြောက်လာချေပဲကဲတေးပြီးတော့မပြစ်ပါနဲ့ဖြို့ကျွန်ုပ်မြန်ရစာတွတ်ပြီးအတုပါလူရှုပ်လူပွေတော်ပုံကြီးပါခင်ဗျာအတုကအဆုံးတစ်နေ့မှာတော့အလိမ်ပေါ်ရစမြဲပဲရဲရရှိကတော်ပုံကြီးတွတ်ပြီးဝင်းခန့်နာဝင်အားမရနိုင်သေးပဲကျွန်ုပ်စီမှာတနက်ကိုယူငင်ပြစ်ခတ်ချေရကဲကွာတေးပြီးတော့အမလေးတိတ်ကြောက်သားပြီလားမြန်ရစာတွတ်ပြီးအတုကြီးမင်းကိုအစာကလေးကတွတ်ပြီးအတုမှန်သိပါတယ်ဒါကြောင့်မို့လေတနက်ထဲမှာဘာကြီးစမ်းမှမထည့်ပဲပေးလိုက်တာပေါ့တိတ်ကြောက်သွားပြီလားမြန်ရစာတွတ်ပြီးအတုကြီးမင်းကိုအစာကလေးကတွတ်ပြီးအတုမှန်သိပါတယ်ဒါကြောင့်မို့လေတနက်ထဲမှာဘာကြီးစမ်းမှမထည့်ပဲပေးလိုက်တာပေါ့ထင်းတဲ့အတိုင်းပဲမင်းဟာအတုပေးပြီးလူရန်ကဝရမ်းပြေးပြီးအရင်ပြည့်ရရင်ကြည်စံထွက်သွားရင်အမျက်ပဲဆိုပြီးအရင်စပြတော့နောက်ဆုံးအလှည့်လေးကြာရောမင်းမဲ့အပြစ်ခံအလှည့်ပြန်ရောက်တာပေါ့မဟုတ်ဘူးလားဟုတ်ပါတယ်ဗျာ။ကင်ဆရာတို့ရဲ့စုတော်ငွေရတဲ့အခါခမည်းပါကူညီဆောင်ရွက်ခဲ့တဲ့အတွက်စုတော်ငွေခွဲပေးပါမယ်ဗျာ။လူတန်းရတာပေါ့ဗျာ။ဟုတ်ပါ။အဲ့ဒီစုတော်ငွေကရွာမှာအလူအတန်းလောက်ကပုံငွေကိုမသိမြင်ယူလိုက်ပြီးတော့ကျွန်ုပ်တို့ဆရာတပည့်မှာတော့အတူပပျောက်သွားခြင်းသာမင်္ဂလာတပါးလို့မှတ်ယူရှာပါတော့တယ်။ဆက်လက်ပြီးတော့ကျွန်ုပ်နဲ့မေညိုငှက်များဆိုတဲ့ရုပ်ပြကတုံးလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တနေ့မှာတော့ကျွန်ုပ်တွတ်ပြီးနဲ့တပည့်ကျော်ဖိုက်ကလေးတို့ဟာတောရင်းဝင်ပြီးတော့အမဲချင်းငယ်တို့ကိုပြစ်ခတ်ရတာကနေ့တတူဝဖြစ်တော့ကြာတော့ငင်းငွေလာတယ်။ပြီးတော့အဘဲပုံကြံဆောင်ရရင်ကောင်းမလဲလို့စိတ်ကူးရင်နေမိကြတယ်။တောထဲမှာအသိဉာဏ်အားနည်းလုံးနဲ့တလိမ့်ဆန်တွေပဲအလွယ်တကူပြစ်ခတ်နေရတာကျွန်ုပ်သိစိတ်မပါတော့တပည့်ကြီးစိတ်ညစ်ရတဲ့အထက်မှာအဲ့ဒါတွေပါတယ်ဘေးကကြရင်အမဲတွေတိတ်ရတယ်ထင်မယ်နောကျင်နေပြီဘိုက်ကလေးထံမှာစကားပြန်မရအောင်ဒါပေမဲ့ကိစ္စမရှိဘူးတပည့်ဆိုတာကဆရာခေါ်ရလိုက်ရမည်သား
အစမ်းတစ်ချေအမဲပြစ်ဖို့ဘယ်လိုတီထွင်ရပါအာဖရိကတောတွေကိုအမဲသွားပြစ်လို့ရရင်လည်းကောင်းတာဟင်ဒီလိုကတော့မို့ဆိုမျိုးတစ်ခါမှမတွေ့ဘူးပါဘူးဗျာရုပ်ကလည်းစိုးပါယူဘရိုင်းနာလေဗျာတော်သေးတာပေါ့ယူဘရိုင်းနာကစောစောစီးစီးတည်သွားလို့ဒီလိုဆိုရင်အာဖရိကမို့ဆိုတို့ကကျွန်ုပ်လက်ဖြောင်ချက်ကိုရင်သက်ရှုမောတန်အတော်ဖြစ်ရတယ်။အိုးမြမရီတင်အစွမ်းထပ်ပါလား။သိပြီလားအကြောင်းကိုကြော်ကြားသူတွေကလှုပ်ရှားမရှိရင်နိုင်ငံခြားသွားပြီးတော့လေ့ကြတယ်။ဘောအုပ်တွေထဲမှာတော့တွေ့ဘူးတယ်။အဆိုတော်ရီဆိုသွားလိုက်တာများဒီမြန်မာတန်စင်ကအိုင်တို့ကြားဘူးတလို့ပဲနော်။မြန်မာတချင်းတန်စင်ကိုများအိုင်တို့ဟာယူသလား။ငါလည်းကြော်စောတိတ်ကမှကြီးကျယ်လာပြီမဲ့အခုလက်ရှိအလုံးလက်မဲ့ဖြစ်ချင်နေတယ်။အမဲမပြစ်ချင်တော့လို့လွတ်ပေးထားမှာငါလည်းနိုင်ငံခြားသွားဖို့ရှောက်လာတင်ရမလားဒါဆိုရင်မြန်ရစာတွတ်ပြီးပြပခီးစင်ဆိုပြီးဘောအုပ်အဆုံဆုံမှာဓာတ်ပုံတွေဝဝဆဆာနဲ့ပါလာတော့မှာဒါပေမဲ့အဒီတာမင်းတို့တရင်ယူရတာအလုပ်များကုန်ပဲချမ်းသာပေးလိုက်ပါတော့မယ်လေနောကျင်နေပြီပြီးတော့အာဖရိကကတလိษံတွေအသက်လည်းကျွန်ုပ်ချမ်းသာပေးလိုက်ပါတော့မယ်လေနားထောင်မဲ့လူရှိရင်တော့ရှောင်းတက်တယ်လက်မတော့ကတွတ်ပြီးဟင်ကျွန်ုပ်ကမဆုံးနိုင်တဲ့အတွေးတွေကိုဖြန့်ကျက်နေရင်ကြည်နူးနေမိခိုင်မသိမီအတန်ကြီးကြောင့်လန့်နိုးခဲ့ရတယ်ဟင်လုံမနေနဲ့ဒါဘာလုပ်နေရတော့စိတ်ကူးရင်ထဲမှာဟိမာနေဝင်းနဲ့များတွေ့နေသလားမဆိုအတွေးခေါ်ကတင့်လျော်လျှောက်ပတ်ပါပဲတယ်အထင်ကြီးစံအောင်စောင့်နေပြန်ပြီငါလိုကြော်စောတိတ်ကမှကြီးကျယ်ခမ်းနားသူဟာတွေးစရာရှိမဒေါနာနဲ့တွေ့ရမှာပေါ့ကွာစင်စင်ပြောစမ်းပါအမေမဲလာလာချေသေးလစ်ပြီအော်ပြောလေစိုးလေမန်းလေပြဲလေပါလားဒီကတွတ်ပီဟာအဲ့ဒီပါလေမဒေါနာနဲ့တော့တွေ့ရမှာမဟုတ်ဘူးဟိုဗီဒီယိုမှာပြတဲ့ဘောသမဘသူတော့မာရာနူနာခြေထောက်နဲ့တော့တွေ့ဖို့ကိန်းရှိတယ်ကာလပေါ်ဘောအုပ်ဟောင်းကလေးများဖတ်နေကြဗီဒီယိုကြည့်နေကြမို့မဒေါနာတို့မာရာဒိုနာတို့ကိုရိတ်ဖမ်းတန်ဖန်သိနေကြတယ်စက်နေအကျဲကျဲမငိမ့်ပွေရဖြစ်နိုင်တာမို့နှလုံးပြိုဆွဲပြီးတော့ဆင်းခဲ့ရတယ်ဘိုက်ကလေးကလမ်းမပေါ်ရှောင်နေပြီမိမမြန်မကောင်းပါဘူးယူမီလက်စာဖြစ်နေလို့တော်သေးတာပေါ့မမမြင်ကယူလိုက်လို့နမစုံငါလိုလူပြိုကြီးဖြစ်နေတော့မှာဒီလိုနဲ့ကျွန်တော်တို့ဟာယူမတော်ကြီးအတွင်းကိုရောက်ရှိခဲ့ကြပြန်တယ်တပည့်ကြီးရေမိမမယူလေနဲ့အခုလိုတကူတဲ့လူပြိုကြီးပဲလုံနေပါကွာမိမယူလိုက်ပြီဆိုရင်ကိုအကုန်မပိုင်ပြီတော့ဘူးတပိုင်းကိုမိမဖို့ခွဲဝေပေးလိုက်ရတယ်ဆရာတွက်ပဲကြည့်သူကမသိမြင်ကိုတပိုင်းမကဘူးတကူလုံးပုံပေးထားတာများမသိတာမှတ်လို့ဟိုမှာရုံးတကောင်ဒီကနေ့ကအိမ်စောစီးစာပြန်ချင်လို့ရတဲ့အမဲပြစ်ခဲ့ရတော့မယ်ရုံးဖြူနှလုံးပြူနဲ့ချိန်ရွေးလိုက်တယ်ဒါပေမဲ့ဘိုက်ကလေးကတားတယ်ဆရာတွတ်နေတတဝါနဲ့လက်နဲ့မမျှဖြစ်နေပြီဟင်ဘာဖြစ်လို့လဲဟာဆရာတွတ်ပဲစဉ်းစားကြည့်စာကလေးကိုအမြောက်နဲ့ပြစ်တယ်လို့ဖြစ်နေမှာပေါ့ဗျာနှလုံးပြူနဲ့ပြစ်လို့စားစရာအသားဘေးကျန်ပါတော့မလဲဟုတ်ပါပြီဒီလိုဆိုရင်ဖြစ်ဘလို့ဖမ်းကြမလဲခြုံကွယ်ဒုတ်ရိုက်နေနဲ့ဖမ်းမှာပေါ့ဗျာဒီလိုလို့ဒါရုံပြေးလန်းဖြစ်နိုင်တယ်ဗျကျွန်တော်ကရုံနောက်ဘက်ရှောင်းချင်းကပ်ပြီးတော့ခြောက်မယ်ဆရာတို့ကခြုံကွယ်ကနေဒုတ်ကင်ပြီးစောင့်ပေါ့ရုံပြေးလာနဲ့လက်မနှေးစင်နေပြောငါတပည့်ကြီးအကြံမစိုးချေဘူးဆရာချီပြောင်းမိပါပြီတော်တာတွေတဲရည်သွန်းဖြစ်ပါပြီဒီလိုနဲ့ကျွန်တော်ကလှည့်ပတ်ရှာဖွေချရမလက်မကန့်မှာဝရင်တုတ်တစ်ချောင်းကိုအံ့ဩဖွယ်ရာတွေ့လိုက်ရတယ်ဟိုမှာတုတ်တစ်ချောင်းဝရင်တုတ်ကိုကင်ပြီးတော့ရုံပြေးလန်းဖြစ်နိုင်တဲ့နေရာမှာအာရုံပြီးအစင်သက်ပြင်စောင့်ဆိုင်နေမိတယ်ဘိုက်ကလေးကတခြားတနေရာမှာပုံရှိုးကွယ်ရှိုးနဲ့ရုံရဲ့နောက်ကျောကိုချင်းကပ်တယ်ခြေတံလုံးလာတယ်မုတ်ဆိုးပြီးသားပြီစွာဘိုက်ကလေးရဲ့ခြေလောင်တဲ့အတန်ကြီးကပဲ့တင်ထက်ပေါ်ထွက်လာတယ်ပြေးလာပြီအသင့်ပြင်မှဖြူတံခြုံကွဲမှပေါ်ထွက်လာလေရာကဲကွာသိပြီးတော့အောင်မလေးဗျဟိုက်ဒီယောင်ကလူလိုအော်ရဲဗျထူးဆန်းပါပြီဆရာတော်ရဲ့ကျိုးပါပြီဗျခြေတလုံးယိုဒါဘိန်းတော်ဆရာကြီးဥအရာချမ်းပါလားဒုက္ခပဲပြောဘိန်းတော်ဆရာကိုဘာသာကိုစေးပြန်ကုရမယ်ကိန်းဆိုင်နေပါလားပြောကျွန်ုပ်ကတော်ရဲဝင်ပြီးစေးမြင့်တူးတဲ့ဘိန်းတော်ဆရာကြီးရဲ့ပစိုးဖြူရုံဖြူထက်မှတ်ပြီးဝရင်တုံးနဲ့တအားကုန်နှံ့မိပါတယ်
ဆေးဘိုးကုန်ကြသမျှပေးပါမယ်လို့ကတိခံပြီးအထက်ထက်တောင်းပန်ရတယ်ဒီနေ့ကံမကောင်းပါလားဒီလိုနဲ့စားစရာမရှိရောစရာရှိကိန်းမျိုးစိုက်ခဲ့ပြန်ရကျွန်ုပ်မှလည်းတင်းမြင့်ကိုပေးဖို့ဈေးဖို့အပြင်ဘိန်းတော်ဆရာကြီးခြေထောက်ကူပေးဖို့ဆေးဘိုးပါထက်ဆောင်ရှာရချေရထိုကာလကလူဘဝစိတ်ကုန်ခဲ့ရပုံတွေကိုယခုထက်တိုင်ကျွန်တော်အမှတ်ရနေတတ်ပါတယ်ဒီနေ့ကံမကောင်းပါလားနောက်တစ်ရက်မှာအမဲမဖြစ်မနေရမှဖြစ်မယ်လို့စိတ်ပိုင်းဖြတ်ပြီးတော့ထွက်လာခဲ့ကြရာဟောတပည့်ကြီးရေလှေတစည်းဟေမိเจ้าမတော်တဆဖမ်းမိခဲ့ရင်လေဈေးကောင်းရနိုင်တာပဲချောင်းထဲမှာဘာဖြစ်အောင်မလဲမသိဘူးဗျိုးဥတုပေဝေလာငါးပန်းထွက်မလို့လားဗျအိုးဝေလာငါးလောက်များဒီလိုအသေးဖွဲမျိုးကျွန်တော်မဖမ်းပါဘူးအခုသွားဖက်မှာကနဂါးကွာနဂါးချောင်းရိုးကလေးကတာယာလှပပါတယ်ရွာနဲ့အတန်ပဲဝေးခဲ့ချေပြီဆရာတော်ရဲ့ရွာဦးဘုန်းကြီးကျောင်းရဲ့သမိုးပြောင်ပြောင်လေးပဲနေအောင်မှာပြက်ပြက်သားမြင်နေရတယ်အလိုတပည့်ကြီးရေဟိုးရှိကဟာကမင်းညိုအုပ်ပါလားဟုတ်ပါဆရာတော်ပွားတာပဲဟဲ့မင်းညိုတွေပြည့်ယူသွားကြမယ်ဈေးမှာသွားသွင်းရင်ဟင်းဖို့တော့ရှာနိုင်တယ်တကောင်၅ချက်မလျှော့တဲ့ဈေးပဲပတ်စံရရင်ကျွန်တော်လည်းမိမမျက်နှာရှာမယ်ဒါပေမဲ့ဘိုက်ကလေးစကားကြောင့်ကျွန်တော်အတွေးစားပြရတယ်အိုးဆရာတို့ကလည်းနှလုံးပြူးနဲ့ပြစ်ဖမ်းလို့ကတော့တကောင်နှစ်ကောင်ပဲရတော့မှာပေါ့ဗျာအိုးကျွန်တော်တပည့်လုံနေပြီးတော့ညံချက်ကလည်းကန်းကုန်ပါပြီတပည့်ကြီးရဲ့တပည့်ဖြစ်နေရအောင်ဆရာမကောင်းတပည့်ကောင်းဆိုတာပေါ့လေမင်းညိုငတ်ကိုကျွန်တော်ပြင်းပြီးပြောပြမယ်နားထောင်တော့ကျွန်တော်ကဘိုက်ကလေးတာမကတခြားမြန်မာနဲ့ကဘာရရက်မှာမို့ဆိုးတွေပညာတူးစီရန်နေပေလမ်းပြရရင်တော့စေတနာနဲ့ဖော်ပြလိုက်ရပါတော့တယ်မင်းညိုငတ်တွေပြက်မဲဆိုရင်ပထမသူတို့အနားနေအောင်ကတ်ရမယ်အနားရောက်မှ6လမ်းပြရမယ်သူတို့အထက်ကြိုပြီးတော့2ပေကွာလောက်ပြစ်လိုက်ရင်မင်းညိုတွေနားကွဲပြီးတော့သေးရောနားကွဲပြီပေါ့အနုမြူဘုံကွဲတာလားမင်းညိုတွေရှိတဲ့တဖြုတ်ဖြုတ်ပြုတ်ကြမှာအားလုံးကောက်ယူပေါ့ကွာမင်းညိုဖြစ်တယ်ဆိုတာအဲ့ဒါလို့ပြစ်ရတာကွာထူးဆန်းပါပဲဆရာတို့ရဲ့စိတ်ကူးရလို့အများကြီးရရင်ကောင်းမယ်ဗျာ။အိုးအပြင်မှာ2ဆရစေမယ်။ဒီလိုနဲ့ဘိုက်ကလေးလည်းသဘောပေါက်သွားပြီ။လေကိုမဲညိုငှက်အုပ်ရှိရာကိုဖြင်းချင်းစွာချင်းကပ်ခဲ့တယ်။မဲညိုတွေကကြားရောက်လာမဲ့အန်ဒီရဲ့ကိုမသိပဲပျော်မြူးနေကြတယ်။ကြီးကြီးကြပ်ကြပ်အုံမြည်ပြီးတော့ဟိုတီပြန်တန်းနေတယ်။ကျွန်ုပ်ကလှေဦးမနေပြီးတော့အချက်ပြလိုက်တယ်။ဘိုက်ကလေးကဗစမ်းမှလည်းကုန်းအောင်လော်တက်နဲ့လေရေပြင်ကိုရိုက်ချရာစူညံလာတဲ့အတန်တွေကြောင့်မင်းညိုငှက်တွေကလန့်ပြီးဝေါကနေထပြန်ကြတော့တယ်။ဖြစ်ချင်တော့လီနီယံပေါ်မှာအားပြုပြီးထောက်ထားတဲ့ဒူးမှာချော်ကျသွားပြီးတော့လက်ဆလွဲသွားကကံမကောင်းခြင်းနှိတန်းစပြီးနှလုံးပြူလဲအောက်ဆိုင်သွားရပြီးကြီးစံမှာမင်းညိုငှက်တွေအပေါ်2ပေကွာမရောက်ပဲမင်းညိုငှက်တွေရဲ့အောက်10ပေအကွာရှိတဲ့ဟိုသာစိုက်ဆင်းသွားရပါတော့တယ်။ကြပြီပေါ့သွားပြီဟာကျွန်တော်မှလည်းအားလွန်ပြီးတော့ရေထဲကိုပြုတ်ကျသွားရတယ်။ဟိုက်ဆရာတုတ်တော့ရှင်ငုတ်ပြီ။ကျွန်တော်ပြန်ပေါ်လာတော့အိုးဆရာတော့ကျွန်တော်ကမင်းညိုငှက်ပြစ်မယ်ထင်တာဘင်းနေဆရာတို့ကငါ့ကိုပြစ်ဖမ်းလိုက်တာလေကြည့်ပါဦးဆရာတို့အင်ကြီးချာမှာငါကြီးဟင်ဟုတ်ပါရဲ့ကျွန်တော်ရဲ့အင်ကြီးချာမှာငါတလောင်ကြီးကပြူးထွက်နေတယ်ငါခန္ဓာကိုယ်ကတော့ထုတ်ချင်းပေါက်ကြီးစံရကြီးနဲ့ရေတွေကငါကြီးစံမှန်တာဒီတစ်ခါပဲကြားဖို့တယ်ကျွန်တော်ကမပြောချင်တော့ဟန်ကုဖို့တာနေရတယ်ထူးဆန်းပါပြီဆရာတို့ရဲ့နောက်ရက်မှာတော့ကျွန်တော်တို့ကြုံတိုင်းရွာမှာညရစာတွတ်ပီယာတောထဲဝင်ပြီးစင်ကြားတက်တဲ့ပြောင်းတောဝတ်တို့ပြက်ခတ်ရယူတာကကြားတော့ရိုးလာလို့ချောင်းရိုးတွင်ရေအောက်မှာငတလောက်ကိုပဲနှလုံးပြူးနဲ့ပြက်ခတ်ဖမ်းဆီးခဲ့ကြောင်းအထူးသတင်းတရက်ဖြတ်ပေါ်ကြော်စောနေမှာသိကြပါရင်ထူးဆန်းပါပြီဆရာတို့ရဲ့ဒီနေ့ကံမကောင်းပါလားဆက်လက်ပြီးတော့ကျွန်ုပ်နဲ့တောကောင်ချင်းဒီနေ့မှာတော့ကျွန်ုပ်တွတ်ပင်နဲ့တပည့်ကျော်ဘိုက်ကလေးတို့ဟာနေစာတူဝလုပ်ငန်းစဉ်တိုင်းရိုးမတော်ကြီးအတွင်းကိုအမဲပြေထွက်ခဲ့ကြရာအင်ဂျင်ပန်းရနနုကမှွေးပြန်လွန်လာတယ်။ခါငတ်တွေကလည်းတွန်လှတယ်။ညရစာတွတ်ပြီးလာပြီးဟဲ့ထွက်ကြည့်အေးပြက်တယ်။ဟာတပည့်ကြီးဒီမှာကြည့်စမ်းဟဲ့ဘိုက်ကလေးကကျွန်ုပ်ပြန်ကိုကြည့်တယ်။စိုးဆိုင်ကြည့်တယ်တိချာကြည့်တယ်အနီးကပ်ကြည့်တယ်။ဘာတွေ့တယ်လဲ။အော်သိပြီဆရာတို့ကပရွက်စိတ်ကိုတတ်မလို့ကို။အိုးညံ့ပါတပည့်ကြီးဟာတော်လိုက်စမ်းပါဆရာတို့လို့တော်လိုက်စမ်းပါတပည့်မကောင်းဆရာကောင်းဖြစ်တော့မယ်ဆရာကောင်းဆိုကတုံးပေါ့ငါကောင်ကပန့်ကင်စိတ်ကုံမှသူ့ပန့်ကင်ဘ
ဘာကြည့်နေရလဲဒီမှာဒါဘာချစ်ရလဲဟိုက်အောင်မလေးဗျာလှုပ်ကြပါအောင်ကြားချင်ရချင်းအောင်မဲဒါကြတော့ကြောက်တတ်တယ်ကြားချင်ရကွက်ကြီးတွေ့ရတော့အန်ဒီရဲ့မမြင်တာအံ့ပါရဲ့သွားစမ်းပြောအောင်ပေါ့ဆက်တော့ဘေးဘီလေးကိုကြည့်ပါအောင်ဟင်းမျိုးကြီးကကျွန်တော်တို့ကိုချောင်းနေအောင်မယ်အိုးဆရာတွတ်ပေးပါကွာပတ်ဝန်းကျင်လေးလာပြီးမှအလုပ်လုပ်တာမင်းဟင်းမျိုးကြီးမရှိတော့ပါကွာရှိရင်ဆရာတွတ်နှလုံးပြိုးနဲ့တွေ့သွားပြီကြားပြင်းငါချိုထိနိုင်တယ်လက်မအနားမှမရှိတာကျင်းနေသွားပြီပုံမှန်နေမှဒီကောင်ကြီးကိုဒုပြစ်ခတ်ဖမ်းဆီးရမယ်ကွာသူမပြစ်ခင်ကျွန်တော်တို့ဟင်းမျိုးကြီးအစာမဖြစ်အောင်ခရူးစိုက်ဖို့လူအပ်တယ်နော်ဆက်တော့ကိုင်းလားဟင်းမျိုးကြီးကိုချေရခန်းချဆိုကျွန်တော်တို့ကကြားချီရကွက်တွေကိုကြည့်ပြီးရှာဝုံတော်ဖွင့်ထွက်ခဲ့ကြတယ်မင်းဘယ်ပြေးမလဲဟင်းမျိုးကြီးဟွန်းကိုပြေးနေရအောင်မယ်ငါတတိထားနေမှာငါကတနက်ပါတာမဟုတ်ဘူးမတွေ့ပါဘူးဘယ်ရောက်နေတလဲဟင်းမျိုးကြီးရန်ရစာတွတ်ပြီးလာမယ်မန်းသိလို့တော်ပြောင်ပြေးပြီလားကွာဟိဟွန်းနောကျင်နေပြီချီယာရီကတွေးလိုက်ပြောက်သွားလိုက်နဲ့ဟောတွေ့ပြီဟောပျောက်သွားပြန်ပြီကျွန်ုပ်တို့ကခေါင်းမပေါ်ရန်ချီယာရှာပြီးချီတက်ခဲ့ရတွေ့တော့လေဟိုက်ဟာတိုးကောင်ကြီးနေကောင်းတယ်နော်ဟေးအဝါစင်းကြီးတွေကလည်းလှလိုက်တာသွားအောင်မယ်ဟိုက်စောပါဟာကျွန်ုပ်တို့ကကြားကြီးလက်နဲ့ပုတ်လိုက်လို့ကမန်းကတန်းရှောင်းလိုက်တော့အားလုံးပြီးဂျောက်ကဘာတွင်တက်ဆင်းသွားတယ်အမေကြီးကဲပေါင်းပြို့တင်းမြင်ကြီးကဲပေါင်းရေပြင်းကျဲကြီးတာမရှိပါကထိုအခါကပင်ကျွန်ုပ်တို့စီဝိန်ထုတ်ခဲ့ရပြီဖြစ်ကြောင်းနောက်အခါပြန်တွေးမိတိုင်းစက်သိန်းပြန်ထကြောက်ရွံ့ရှာပါတော့တယ်အဲ့ဒီတော့ကကန်ကောင်းလို့မသိမြင်ဟာကျွန်ုပ်တို့တောထဲမှာစားဖို့ထမင်းတုပ်တွေပေးလိုက်တယ်ငတလောက်ဟင်းကိုတော့ကြားရဓာနဲ့တင်အိတ်ချန်သွားပြီစိတ်မကြည်ပဲနှွေးရန်ကျွန်တော်တို့တပံရိုးမတော်ကြီးအတွင်ကိုဝင်ရောက်ခဲ့ကြပြန်တယ်ဘိုက်ကလေးရင်ခုန်တန်းကကလားဖျားပွဲလှည့်တယ်လို့ဆရာကောင်းတပည့်မပီးသားလိုက်တာဟေ့ကလားဖျားပွဲလှည့်လာလားတဒိန်းနဲ့ဘိုက်ကလေးရင်ခုန်တန်းမှာကွာအေးပြက်တယ်ဩဆရာကောင်းတပည့်ပီးသားပါပြီရဲ့တမနလုံးရှာဖွေပေမဲ့တောကောင်ကြီးကိုမတွေ့ရကြအောင်ညောင်းလိုက်တာနေ့လေရောက်တော့ဝမ်းထဲမှာတကြုတ်စားလာတယ်ထမင်းစားမယ်ဟဲ့အခုမှပဲစိတ်ပျော်တော့တယ်ငါတလောက်ဟင်းကကောင်းလာပါတယ်ကျွန်ုပ်ဇနီးမသိမြင်ကဟင်းချက်ကောင်းတယ်မရောက်ဝစ်များမှာဟင်းချက်ကောင်းခြင်းလဲတပားပါဝင်တယ်မရောက်ဝစ်ပင်မလိုက်တာစားပြီးတော့ဘိုက်ကလေးလာတယ်နေရာလေးကြည်လင်စွာနဲ့ပူနေစေຫນွေခါမှုရောဝါရီကျွေရာကတတော်ခါငက်တွန်တန်တွေကိုလည်းပြင်းဤပွဲကြားနေရတယ်မျက်တောင်တွေဆင်းလာတယ်အဲ့လိုတော့မဖြစ်သေးဘူးအိမ်နေလို့တောကောင်ကြီးရောက်လာရင်ဟိုတခါထက်အဖြစ်ဆိုးသွားလိမ့်မယ်ထားရတပည့်ကြီးမနိုးကြရင်အယိုးတခြားအသားတခြားဖြစ်သွားမယ်ဆက်လျှောက်ခဲ့ရဟောဆရာတော့ဘာတန်လဲဂျုံကွယ်မအစ်စ်နေရာယူပြီးကြည့်တော့ဂျီတကောင်ကိုတွေ့လိုက်ရတယ်ဂျီဟာမြက်ခင်းစိမ့်ကိုတွေ့တော့ပတ်ဝန်းကျင်ကိုမေ့လျော့သွားပြီးအငမ်းမရစားတော့တယ်ကျွန်တော်ကနှလုံးပြူးကိုပင့်ပြီးတော့ပြစ်ချလိုက်တယ်ဟိုက်ထုံးစံတိုင်းပဲဆရာတော့တေချာချင်းလို့လွဲသွားပြန်ပြီဂျီကမထိလို့လန့်ပြေးတယ်ဒါပေမဲ့ဂျီရီတဘာဝကအသိငင်လာတယ်ကြည်မထိပေမဲ့ကြည်ပေါက်ကွဲတန်ကိုအနီးကပ်ကြားပါကလွန်စွာမှထိတ်လန့်တက်တော့လိုက်ဟာဆက်လက်လိုက်တော့မလန်းမကန်းမှဝစ်နေပြီးတုံရင်နေတာကိုတွေ့တော့ကျွန်တော်လည်းတုတ်တင်လိုက်ရတယ်တွေ့ပြီတော်သေးတာပေါ့ထိလို့တိပြစ်တာမှလွှဲရင်တပည့်ခံရတာတိတ်ခါကြတယ်အိမ်ပြန်မျက်နှာပန်းလှပြီကွာမိမမျက်နှာရတော့မယ်ပြောလိုက်တာစိတ်ညစ်ရတဲ့အထဲမှာအဲ့ဒါတွေပါတယ်ဂျီကိုထမ်းပြီးတော့ပြန်ခဲ့တော့ကျွန်ုပ်ကထူးထွေစမ်းပြတဲ့စိတ်ကူးတစ်ခုကိုရှားခဲ့တယ်အဲ့ဒါကကျွန်ုပ်နဲ့တောကောင်ကြီးတွေ့ဆုံရခြင်းအစဖြစ်ပါတယ်ကျွန်ုပ်စိတ်ကူးမိတဲ့ဘိုက်ကလေးကျွန်ုပ်လည်းပြေးဖို့စိတ်ကူးပြီးပြီတို့တောကောင်ကြီးကိုရှာမတွေ့ဘူးမဟုတ်လားတိရသားနဲ့မင်းနေပြန်ပြီတွေ့ရင်ပြေးရပြီပဲဟာကြားဆိုတာသွေးနံ့ကိုနှစ်သက်တယ်မဟုတ်လားဒါပေါ့ဆရာတော့ဆိုတော့တို့ချင်းငယ်ကိုအသုံးပြုရမယ်ကွာကြွက်သေးတခုအရင်ပြူပဲကြားဟုတ်ပါတယ်သူ့ကြမှာစကပုံတော့ပြတ်ပြီပေးစမ်းတာဂျီကိုဟော့တယ်လို့ရှင်ခွဲဟိုက်လက်တွေ့ပါလားဦးကလေးစားရီဆွဲထုတ်ထိုအခါမှာတော့ညံရန်စာတွက်ပြီးအစွမ်းပြခံမှာရက်ဆက်ကြမ်းတမ်းလွန်းလာလို့
ကလေးသူငယ်များအတွက်ကျန်နာကင်းမဲ့ရာရှောင်းလို့တရုတ်ဖော်ပုံကိုချမ်းလက်ခဲ့ရပါတယ်။ပြီးတော့ဟော်ရီလန်တစ်လျှောက်မှာအိုကလီစာတွေတစားစီတစ်ဖက်စီချထားမယ်။လာဟိပိုက်ကလေးဘာလို့ပြန်ပြီလဲမသိဘူး။ဟော်ရီတပင်ကြီးကလူတက်နေလို့အကောင်းဆုံးပဲ။အပင်ချင်းမှာကြီးကိုချထားခဲ့။လာလင်းစင်ပေါ်တက်ကြစို့။လင်းစင်ပေါ်ရောက်တော့ကျွန်ုပ်ကဘိုက်ကလေးကိုမိမ့်မိန်ကြီးကြည့်တယ်။ဘိုက်ကလေးကလည်းကျွန်ုပ်လောက်ရက်ကိုနားမလည်နိုင်မဲ့နဝေတိန်အောင်ဖြစ်နေတယ်။ကျွန်ုပ်သဘောကျနေပြီ။တပည့်ကြီးဆရာတုတ်အောင်နောက်ကိုလိုက်မမိဘူးမဟုတ်လား။ဖြစ်ပြီဘဝင်းကဒီလိုကွာဒီတောကောင်ကြီးကဒီတိုင်းလိုက်ရှာနေရရင်ရှာတွေးဖို့မလွယ်လောက်။သွေးနဲ့ရတော့သွေးနဲ့နတ်ကိုရှောက်လိုက်ရင်ဒီအပင်ကြီးအောက်ကိုရှောက်လိုက်ခြေကိုတွေ့တော့အားရဝမ်းသာခုံအုပ်ကျွန်ုပ်ကနှလုံးပြူနဲ့အဖြုတ်ပေါ့ကွာ။ဖေဖေတော့ကြသူမပြော့ခင်ကိုမပြော့အောင်စွတ်တောင်းနေမှာ။ဆောင်စားရင်းနဲ့ငိုင်မီးလာတယ်။ငါတလောင်ဟင်းကအစွမ်းပြနေပြီ။နွေလယ်နေကလည်းပူပြင်းလာလို့အိတ်ငိုက်စေတယ်။အိတ်ချန်လိုက်တာ။တော်တော်တဲ့မိန်းမကိုယောက်ျားအသက်အန္တရာယ်နဲ့ရှင်းပြီးအမဲပြစ်ထွက်ရတဲ့ဟာကိုအိတ်ငိုက်ပြီးဘေးတွေ့အောင်ငါတလောင်ဟင်းကိုချက်ကျွေးတယ်။ကိုရကြပြောပြီပေါ့။ဟဲတောကောင်ကြီးထူးဆန်းပါပဲဆရာတို့ရဲ့ထိသွားတယ်။တောကောင်ကြီးကအမှန်တကယ်သိဆုံးခဲ့ပြီ။ဒါပေမဲ့ဟိုက်ဒါအိမ်မက်မှတ်နေရပါလားဟိုက်ဂျီမရှိတော့ဘူးတောကောင်ကြီးလာဆွဲသွားလားဖို့မရဓမ္မဆုံးဖြတ်ပြီဒီနေ့ကံမကောင်းပါလားအိမ်ပြန်ရောက်တော့မသိမြင်မရှိဘူးထုံးစံတိုင်းဘာမှရှားမလာမဟုတ်လားကတ်ပြီပြောတော့မြင်စိတ်ညစ်ပါတယ်မိုးဆူမရတဖားဖားဆိုတာမှန်နေပြီဟိုက်စကပုံပြက်ပြီရှက်လဲရှက်လာကြီးရဲ့ကိုယောက်ျားကမြန်ရစားတော့ပြီဆိုပြီးမြန်ပြည်တလွားဖိတ်တော်အောင်ကြော်ကြားနေပြီမဲ့အမှန်တကယ်မှာတော့နမေကြီးထမင်းငတ်ပါပဲရှင်။ယောက်ျားအတွက်မိန်းမသိက္ခာကျဆက်မခံနိုင်တော့။ဒါကြောင့်မို့ကြုံလုံးကြုံခိုက်ငွေရင်းပြီးတော့ဝေခဲ့ရတယ်။ဟဲ့ဘိုက်ကလေးအဲ့ဒီအိတ်ကိုဖွင့်စမ်း။ဒီကနေ့ကျွန်တော်မိန်းမရဲ့အပြောဆိုနဲ့အပြုတ်မှုတွေကထူးခြားလာလို့စိတ်ဝင်စားစွာနဲ့ကြည့်ရှုရ။ဟာဂျေးတကောင်းမလား။ဒါပေါ့ရှင်အမဲပြေရမလားမဟုတ်လား။လူတွေကလှောင်ပြောင်းတာကိုကျမမခံနိုင်တော့ရှင်။သွားဒီကြီးသေးကိုရှင်ပြည့်ရတာပါလို့ပြောပြီးကြွားပြလိုက်စမ်းပါယောက်ျားတိတ်ခါတက်ဖို့ကြံဖန်လှုပ်လာရတာပဲဇနီးမယားကောင်းဆိုတာဒါမျိုးပဲရှင်မုတ်ဆိုးကြီးတာတီးစီကတဆင့်ပြန်ဝယ်ခဲ့ရတယ်ဟိုက်မုတ်ဆိုးကြီးတာတီးကငါလောက်တောင်မှကုတုကံမကောင်းတာအမဲရလာတယ်ဆိုတာမဖြစ်နိုင်မှန်းဟာဆရာတို့ရဲ့ဒီဂျေရဲ့ဥပဒေရုပ်ကိုကျွန်တော်မှတ်မိတယ်ဗျဒါကျွန်တော်တို့ရခဲ့တဲ့ခြေပဲဟုတ်ပါပြီဒါကျွန်တော်တို့တက်ပင်ပေါ်မှာအိပ်ပျော်နေတော့မိုးဆိုးကြီးတာတီရောက်လာပြီးတော့ဂျေးသေးကိုမသွားတာပဲဖြစ်ရမယ်ဟင်ဘလို့ဒါကိုတွတ်ရတဲ့ကြီးဟုတ်လားဒါဆိုမြင့်ရဲ့ငွေစုံးပြီပေါ့ရှင်တွတ်ပင်နော်နင်းကြောင့်နင်းအိပ်ပျော်သွားလို့ဒီကြီးကိုငါပြန်ဝေရတာဟွန်းဒီနေ့ကံမကောင်းပါလားဆက်လက်ပြီးတော့ကျွန်တော်နဲ့အနုမျိုးတည်းရဲ့စောက်ရက်များမှုလာကမုံတိမုံဝါနဲ့တာနေတယ်ကျွန်တော်တို့အိမ်ရှိမှာတော့ထုံးစံတိုင်းစကားဝိုင်းခွဲဖြစ်ကြပြီးတကြီးပါစီအမှုပြုတဲ့ရွာသားတချို့ကညစဉ်တိုင်းစုံကြစမြဲရက်ရွာရေးထက်ကျွန်တော်ရဲ့စောင့်စားခန်းတွေကိုလာရောက်နားထောင်တယ်လို့ဆိုရမယ်ကျွန်တော်ကဝယုံပင်တရေကိုနှိမ်နှင်းခဲ့ရစဉ်ကအတွေ့အကြုံတွေကိုပြန်လည်ဖောက်တယ်ချနေတယ်ရွာသားတွေကကြောက်ရှာကြလို့နောက်ပြန်အလှည့်ကြည့်ကြတယ်ဖယားညာကြီးမင်းကြီးမှာတရေ၆တယ်ဆိုတော့ဝယုံပင်ရှိအောင်ကိုကျွန်တော်ကလှမ်းဝင်ပေါ့ဗျာထိုအခိုက်အမလေးတရေဟဲ့ပတ်လို့တော့ဆက်တော့ကေပါအောင်တရေခေါင်းပြက်ကြီးရွာသားတွေကကြောက်လန့်တကြားထဖက်ကြလေရကျွန်တော်မှလဲပြူမကြစေရင်ထိမ့်လိုက်ရတယ်တော်တန်ရုံဗလားဆိုမလွယ်ပါဘူးတရေအောင်မလေးတရေဟာဖေးကြပါဦးဟာဗစက်ဟာစီရိုက်ပြီးအသက်ထွက်မတက်ဖြစ်နေသူမှာပူဆွဲမိဟဲ့ပူဆွဲမိပြောစမ်းဘေးကတရေလဲဟိုရွာထိတ်လမ်းဆောင်ကညောင်ပင်ကြီးအောက်ရောက်တော့တရေကောင်းကြီးကထွက်လာတယ်။အိုးတေချာပြောစမ်းမှာဟာရေတိုက်ကြပါအောင်။မက်ပူဆွဲမိရေတောက်ပြီးမှတည်ငြိမ်သွားတယ်။ကျမညောင်ပင်ကြီးအောက်ကဖြတ်လာနောက်ကအတန်ကြားလို့လှည့်ကြည့်လိုက်တော့တရေရှင်ခေါင်းပြက်ကြီးမြေပြင်နဲ့10ပေလောက်ကွာနေတယ်။ကျမစီကိုတအားပြေးကန်လာတာတရေမင်းဘယ်ပြေးမလဲပူဆွဲမိအရှိထဲမှာမက်ပူဆွဲမိမှာပြောရင်းကြောက်လာလို့နီးရလူဘိုက်ကလေးကိုပြေးဖက်ရဘိုက်ကလေးတော့ဒုက္ခပါပဲကြောက်တယ်။ကဲအဲ့ဒီနေရာကိုသွားကြည့်ကြမယ်ပြော
လူပေါင်းပါပြီပြန်တော့မယ်နော်အိတ်ချင်တော့အမလေးဘိုက်ကလည်းချက်ချင်းနာရွာသားတက်တိခဲတွေကကြောက်လန့်လို့အကြောင်းပြပြီးပြန်မြင်ပြင်ကြရာတကြီးပါဆရာရှိမ့်မိပြီးတော့တစ်ချက်လို့အမိတ်ထုတ်တယ်ဘာလူလေကြကြလဲယောက်ျားမဟုတ်ကြဘူးလားလာအဲ့ဒီနေရာကိုတူတူသွားကြမယ်ဒါအမိတ်ဖះရွာသားတွေကတကြီးမို့ပြန်မလန်ဝင့်ပဲကြောက်ကြောက်နဲ့လိုက်ပါခဲ့ရတယ်ကျွန်ုပ်ကဟန်ကိုဖို့မန်တင်းထားပေမဲ့ရုတ်တရက်ခွေးဥတန်ကြားရရင်ချက်သိမ်းမွေးညင်းတွေထပြီးတော့ခေါင်းတစ်ပန်းကြီးသွားရတယ်ရွာသားတွေကနောက်ပြန်လှည့်မယ်ပြုတ်ကြရနောက်မှဘားစီရဲ့တဲမာတဲ့အမူအရာဖြစ်လို့လက်လျှော့ကြရတယ်ပြန်မအောင်ခါးညောင်းလို့လှည့်တာညောင်မင်းကြီးကသစေတရေကြီးထိုင်နေတယ်လို့မဲမဲကြီးအတန်ကြာတော့စောင့်ကြည့်ပေမဲ့ဘာမှမထူချအောင်ဘာမှမတွေးမှရွာသားတွေကဟင်းချနိုင်တယ်ပူဆွဲမိမျက်စိမှလို့နေမှာပါဗျာတော်ပါသေးရဲ့ဒါပေမဲ့နောက်3-4ရက်အကြာညတညမှာကျွန်တော်အိယာဝင်းကစအမလီတရေကြီးလိုက်လာပြီလောက်ပါအောင်ကဲပါအောင်ဆရာတော့အတန်နဲ့ကြီးနဲ့အော်ဟစ်ပြေးလာလို့ထပြီးတော့ကြည့်လိုက်ရာတရေကြီးညောင်မီအောက်ကထွက်လိုက်အလိုကိုကြော့ကောင်ဘလို့ဖြစ်တာလဲဗျရေးတိုက်လိုက်ပြီးတော့ညောင်မီအောက်ကဖြက်ပြန်လာတာနောက်ကအတန်ကြားတော့လှည့်ကြည့်တာခေါင်းပြက်ကြီးမြေပြင်နဲ့ဆေးပြီးလောက်ကွာတယ်စိမ့်ပြရောင်တွေတောက်နေတယ်ဗျငါတယောက်တည်းမနေရတော့ဘူးခေါင်းပြက်ကြီးဘူးတီးပါဗျကိုကြောကောင်မှကြောင်ချောက်ချားဖြစ်နေကြတော့ရာကျွန်ုပ်တို့ကိုယ်တိုင်သူ့အိမ်ကိုလိုက်ပို့ရတယ်အဲဒီမှာခေါင်းပြက်တရေကကျွန်ုပ်တို့ကြုံတိုင်းရွာကလေးမှာကြီးလန့်စာစားတည်င်းဖြစ်ခဲ့ရတော့တယ်အဲဒီညောင်မင်းကြီးနားကိုညနေဝင်မိုးချုံရင်ဘယ်သူမှမသွားရကြတော့ခေါင်းပြက်တရေဟဲ့ကလေးတွေအိမ်ထဲဝင်ကြတရေဆွဲမယ်ကြောက်တယ်ပြန်တော့မယ်ရခင်ကညာမိုးချုပ်ကစားလူမပြတ်တတ်တဲ့ရွာလေးလမ်းမလေးကအခုတော့တိတ်ဆိတ်ငင်းတက်နေတယ်ဟာညနေကကိုပိုးစာနဲ့ချင်းထားတာအခုမှတတိရတယ်9 နာရီထိုးတော့မယ်မသွားရတော့ကြောက်နိုင်လို့နေကျွန်ုပ်ကယခုမှမိုးပေါ်ကကျလာတယ်လို့ပေါ်လာတဲ့ခေါင်းပြက်တရေကိုအံ့ဩလို့သာနေမိတယ်ဒါနနာဘဝမဖြစ်နိုင်ဘူးကွာတို့စုံစမ်းကြည့်ရမယ်ဖြစ်ပါမလားဆက်ဆရာတို့ရဲ့ဟေးတွတ်ပေးပါကွာမဖြစ်နိုင်တာမရှိစေရပြေးရအောင်မယ်ဒီလိုနဲ့ညနေတော့ကျွန်ုပ်တို့ကညောင်မင်းကြီးရှိအောင်ခြေတက်ခဲ့ကြတယ်ပေါင်းအောင်နေရင်တရက်မမြင်မှဆိုးလို့ပေါ်တင်လမ်းလျှောက်လာကြတယ်ရွာလေလမ်းမကရှင်းလင်းနေတယ်အိမ်တွေကမီးမိန်ငင်းတက်နေကြတယ်ဆက်ရဖျားဆွဲငင်ဦးလိုက်တဲ့ခွေးဥတန်ကြောင့်ဘိုက်ကလေးမှာကျွန်တော်အနာတိုးကပ်လာတယ်ဒီလိုနဲ့ညောင်ပင်အလွန်မှာတော့ကျောင်းမဲ့ဖွေရငှက်ပြားတက်တန်ကြီးနဲ့အတူမြေပြင်မှာဆေးပေခက်မြင့်တဲ့နေရာမှာခေါင်းပြက်ကြီးဟာစိမ့်ပြန်ရောင်တောက်နေတယ်ရှာကအလျားလိုက်လှုပ်ရမ်းနေတယ်သဲချေပြက်စရာမြင်ခွင်ခေါင်းပြက်ကြီးကကျွန်တော်တို့ရှိအောင်တဟုန်တူးပြေးဝင်လာတယ်ဘိုက်ကလေးကအားကိုးရပါပြီတဲ့ဆက်တို့ကြောက်တယ်ကျွန်တော်လည်းကြက်သေးသေးနေရမှခြေထောက်နေရာကိုမှန်းပြီးတော့ပြစ်ချိုးလိုက်တယ်ခေါင်းပြက်ကြီးဟာကျွန်တော်နဲ့ငားပြီးအကွာလောက်ထိရှောင်းနေရမှရက်တန်သွားပြီနောက်ကျောင်းကိုပြန်လှည့်ပြေးရတော့တယ်ပြင်းတော့မှမြန်လွန်းတော့လူသားချီနဲ့လိုက်မိဖို့ခရင်လာပါတယ်ခေါင်းပြက်ကြီးမှာညောင်မင်းကြီးအကွယ်မှာပျောက်သွားတယ်ကျွန်တော်လည်းချွေးစေးတွေပြန်နေတယ်လာလန်းတိုင်းတုတ်ပြန်လိုက်ခဲ့တယ်ခြောက်ချားဝယ်ရတရေခေါင်းပြက်ကြီးကိုကျွန်တော်ကိုယ်တိုင်ကြုံတွေ့ရပြီဖယားတနဲ့တကူတခါပဲကြောက်စရာကြီးတွေတွေ့ရဘူးသေးတယ်ညရစာတွတ်ပြီးတော့ဆရာတစ်ဖက်တရေ6ခန့်နေရပြီဆိုတဲ့သတင်းကမနဲ့လင်းတော့ကြုံတိုင်းရွာမှာပြန့်သွားတယ်ကျမတို့လိုဖယားတရားမှမမြဲတာအချောက်ခံရတာနေသေးဟုတ်ပါတော့တယောက်ပြီးတယောက်လာစုံစမ်းချေရထိုနေ့ကကျွန်ုပ်အိမ်မှာလူပြည့်သွားတယ်ဗီဒီယိုများပြနေသလားအိုက်တင်ကအကြောင်းမသိအထင်ကြီးစရာဟောခေါင်းပြက်ကြီးရတော့တကယ်ပဲဗျစိမ့်ပြရောင်တောက်ပြီးမြေပြင်ကနေ10ပေလောက်ကွာနေတယ်စဉ်းစားစရာပဲဗျအိုးဆရာတို့ကလည်းဘာစဉ်းစားစရာလိုသေးလဲဗျတရေပေါ့ဒုက္ခပါပဲတို့ရွာမှာတရေကပ်ပင်အိုးကျွန်တော်ကတော့တိတ်မယုံကြုံဗျနာနာဘဝဆိုတာမရှိပါဘူးဗျဒါအကြံတဲ့လူတစ်ယောက်ကနှောက်နေရဖြစ်ရမယ်လုတ်ပြန်ပြီမှတ်သေးအောင်အကောင့်ထဲမြင်တာတော့မယုံသေးဘူးနောက်တစ်ခါဆိုရင်ရှင်းကုတ်ကိုလာချုံမယ်သိရလားအဲ့ဒါတရေကအစာတောင်းတာကျုပ်တို့ပသရမယ်ရှင်ဟုတ်မယ်ဖြစ်နိုင်တယ်အီသီယိုးပီးယားကလာတဲ့တရေထင်တယ်ဒေါ်မေသိန်းရဲ့ရှေးရိုးဆွဲအယူဝါဒကိုထောက်ခံသူကမနှဲပါအောင်ကျွန်တော်လိုနာနာဘဝကိုမယုံသူဆိုလို့
ကာလာသားတချို့နဲ့ကျွန်ုပ်တို့မိသားစုသားရှိတယ်ကျွန်ုပ်တော့မယုံပါဘူးဗျာတဲဟုတ်ပါလားဘာဖြစ်လို့လဲဒါမှငါတပည့်ဆရာတွက်ကမယုံခိုင်းလို့သိပြီနေ့လေရောက်တော့ဒေါ်မေသိန်းတို့ဖွဲ့ဟာငပြောအောင်ပွဲများဖြင့်ညောင်ပင်ချီရင်မှာပတာကြတယ်သုံးဆောင်တော်မူပါဝါလင်အောင်သုံးဆောင်ကြပါကျုံတိုင်းရွာသားတွေကိုလည်းစောက်ရှောက်တော်မူပါအစာကြေးစည်းပါထိတ်ဆက်နော်ကျွန်ုပ်နဲ့ဘိုက်ကလေးကကိုယ်စိတ်ကူးနဲ့ကိုအကောင့်ထဲပေါ်ရမယ်ညကကျွန်ုပ်တို့ကိုချောင်းလန့်ခဲ့တဲ့တရေရောင်ဆောင်သူကနေ့ဘက်ဆိုရင်အေးဝအောင်အိတ်နေမယ်အိတ်လိုက်တာညဘက်မီးကင်းဆောင်နေရကြနေရပဲအိမ်တွေမှာဘသူအိတ်ပြီးတော့ကြမ်းခဲ့ပါသလဲမရောက်မလဲချင်းကက်ရတယ်ဖြိုးဘိုးဘိုးထုံအိတ်ပြီလားဖြို့ဟုတ်ပါစားပြီလားဖြို့မီးတာတောက်ခွေးမင်းကြီးတော်ကြီးနိုင်ကနှစ်ချက်ပဲထိုးနေပြီစားပြီးပြီပေါ့ကွာဒါထက်အဘတို့အိမ်မှာအခုဘသူအိတ်နေတယ်လဲဟင်မင်းကဘာလို့ချင်လို့တော့ကွာအိုးဟုတ်ပါဘူးညကအေးမြပြက်ကြတလားလို့ပါအေးပြက်ရအောင်မိုးဝင်းဆက်ကလို့လားဟဲ့ဟုတ်ပါဘူးတရေကြောက်လို့အိတ်မပျော်ဘူးလားလို့ပါအိတ်ပါဗျာအိတ်ပါကျုံမင်းမမက်ရွှေမြင့်စုကတရေမကြောက်ဘူးမအိတ်ရမှာပဲကြောက်တယ်ဟုတ်ကဲ့သွားမယ်နော်တက်တာဒီလိုနဲ့အဆူကန်အဟောက်ခံမောင်းထုတ်ခံကအိမ်ပေါက်စီဝင်ပြီးတော့ခြေတုံနေပဲဒီနေ့ကံမကောင်းပါလားစွစွပေါင်းနေ့လေကင်းအိတ်သူများအနက်တကြီးပါစီသူကတကြီးမှုမဖြစ်နိုင်အောင်တကြီးဆိုတော့မချောက်တတ်ဘူးတခါလေးဝါတာဗုဒ္ဓတိကောင်းမယ်ကိုထူးဆန်းသူကဘိုက်တင်နေရလို့တေးရောင်ဆောင်ခြင်းကမဖြစ်နိုင်အောင်ဘိုက်ကယ်ပြီလို့ရွှေမြင့်ဆိုသူကမိမမှုမဖြစ်နိုင်အောင်မေကုဝင်ရောင်ဆောင်6တဲဆိုမှစဉ်းစားရမယ်နောက်ဆုံးတစ်ယောက်ကတုံလူလုံးမေတော့မကြံသေးဘူးပြဿနာကစပြီဟောကြံသူကအလုတ်လက်မဲ့အောင်သူရအကြီးကျယ်ဖြစ်နိုင်တယ်အလုံးမရှိတော့ငွေမရှိတော့ငွေရအောင်ကြံမယ်တရေရောင်ဆောင်ပြီးတော့ခိုးဝဲဖို့အကြံရှိချင်ရှိမှာပေါ့လူကိုအထင်သိလို့ဗျာကန်လေးပေါင်ထိမ့်နေကောင်ဗျ sorry နော်ဒီထက်မကထိမ့်နိုင်တဲ့ကန်ကဘာလဲရင်မုတာဝါရလေပေဟငါထင်ကတော့လူတွေမထွက်ရင်မှအိမ်တွေဝင်ခိုးဖို့ကြမ်းတဲ့တခိုးတွေအစီအစဉ်ထင်တာပဲအဲ့ဒါဖြစ်နိုင်နေစရာတော့ဒါဖြစ်ကျွန်ုပ်တို့ညဖန်စောင့်ကြစို့တညဟာတကောင်ကျော်လောက်မှာမဲမဲတံတန်တစ်ခုမြင်ရတယ်အောင်သူရလာပြီးပြောအနည်းရောက်တော့ကျိုးဝင်းစော်ဖမ်းတယ်ဟင်ဘိန်းစာတိအောင်ပါလားချမ်းသာရုံလေးခိုးတာပါခမတနာကြပါတရေရောင်ဆောင်ပြီးတော့6လန့်ပြီးခိုးတာမဟုတ်ဘူးလားလို့ချော့တခါ6တလီမေးရတယ်နောက်ဆုံးကြမှာတခုကအထုပ်ဖြေပြတယ်ဒီလိုပါတီအောင်ကိုစုံးမပြီးပြန်လွတ်လိုက်ခါမနဲ့လင်းတော်တကြီးပါးစီနဲ့သွားတိုင်မရတယ်ဟာဒီလိုလားဆရာတို့အကြံကောင်းနေပြောလက်စုပ်လက်ကင်မှာမိတာပေါ့ဗျာဒီလိုနဲ့လက်ပြန်ကမနဲ့ညောင်မကြီးပေးကရေရင်းပြက်ကိုဆဲကြမယ်တိမ်တယောက်ကြွားကြပါခင်ဗျာဖျားကြည့်အောင်ဆောင်မအလုံးနဲ့ဆိုမတည့်ဘူးညမှာကျွန်တော်ဘိုက်ကလေးတကြီးပါးစီအားကောင်းမောင်းတန်ရွာသား2ယောက်နဲ့အတူညောင်မကြီးဘေးရေရင်းပြက်လေးနဲ့မနီးမဝေးမှာပုံအောင်ဆောင်ဆိုင်နေတယ်တကောင်ချိန်ကမှလူတယောက်တုတ်တီးတုတ်ပြရောက်လာပြီးရေရင်းထဲမှာတစုံတရာကိုဆွဲတင်ယူလိုက်တယ်လက်ထဲအလျှောက်ပြန်ထွက်မှဓမီတွေနဲ့ဝိုင်းထိုးထားလိုက်တယ်ဟေးမပြေးနဲ့မင်းကို2ယောက်ပေါင်းလေးလုံးပြုတ်နဲ့ချိန်ထားတယ်ကွာလူပြိုကြီးစောတမောင်ကအထုပ်အပိုးနဲ့အကြောင်သားအထုပ်ကိုယူဖွင့်ကြည့်လိုက်တော့ခေါင်းပြက်ကြီးကိုတွေ့ရတယ်ရုတ်တရက်မှလန့်ပြန်သွားတယ်တေချာကြီးမှာခေါင်းစွပ်ကြီးဖြစ်နေတယ်စိမ့်ပြရောင်နေထွက်နေတယ်ပြီးတော့ဘေးမှာကလမ6လောက်တစုံခေါင်းစွပ်ကြီးပါဗျဆက်တော့ရှင်းပြပါအောင်ဒီလိုပါခမလူပြိုကြီးကိုစောတမောင်ကတရေရောင်ဆောင်ပြီးတော့6လန့်နေဒီပစ္စည်းတွေကိုဒီရေရင်းပြက်ထဲမှာဝတ်ထားတယ်လို့တီအောင်စီကနေသိရတော့ဒီရေရင်းပြက်ကိုစင်မလို့ကြီးညာရတာပေါ့ဒါဆိုညကြဒီပစ္စည်းတွေလာယူမှသိပြီးစောင့်ဖမ်းတာပါပဲညင်မရအောင်ပေါ့ကိုစောတမောင်ဒီလိုတရေရောင်ဆောင်ပြီး6လန့်ရတဲ့အကြောင်းကတော့ဒီညောင်ပင်ကြီးအနောက်ဘက်ကတကုလက်မကလေးလှကလေးစိန်နဲ့ကိုစောတမောင်ကဖြစ်နေရဗျတကုလက်မနဲ့ဖြစ်တာဆိုတော့လူသိမှရှက်တယ်ဘလို့ဖြစ်ရတာလဲကိုစောရဲ့မျက်နှာလူမြင်မှဆိုးလို့တခါလှကလေးစိန်ကတခြားယောက်ျားတွေနဲ့လည်းရှုပ်တတ်တော့သူလာတာလဲလူမသိအောင်လှကလေးစိန်ကြီးစားတွေလည်းမလာရဲအောင်တရေရောင်ဆောင်ပြီးတော့6လန့်တော့တာပါပဲထူးဆန်းပါပဲဆရာတို့ရဲ့အချစ်ရဲ့စွမ်းအားတတိတွေပေါ့ဗျာ
ဒါတွေကိုဘိန်းစားတီအောင်ကဘာဖြစ်လို့သိနေရလဲဒီလိုဗျတစ်ချက်ကိုနှစ်ချက်ပြတ်တရေကြောက်ပြီးလူချေတက်ရင်ဝင်ခိုးဖို့ကောင်းမှဆိုပြီးတရားကိုအခါပေးခိုးခိုင်းတာတယောက်တော့ခွဲယူတာပေါ့ဗျာခိုးကောင်းလို့ကိုယ့်အိမ်မှာတက်ခိုးခဲ့တယ်တရေချောက်ကငါ့ဘူးတော့ဘာဖြစ်လို့လဲဆိုတော့လာကလေးစိန်ကိုပိုးချေပန်းချေပေးရတာမွေးလိုတာဟုတ်ဗျာထူးဆန်းပါပဲဆရာတို့ရဲ့ဓာတ်တဲ့တရေခေါင်းဆိုကြီးကရောဗျာဒါကနှီးနဲ့ပုံစံရက်ပြီးစက်ကူပြောပတ်နဲ့ပုံဖော်ယူရတာပေါ့ဗျာစိမ့်စိမ့်ပြပြအယောင်တွေထွက်အောင်မီးစုံတွေတုတ်ထားရတာပေါ့ကိုစောကပကြီးလဲတီးမိခေါင်းမရှိတော့ဟန့်ချတာပေါ့အဝတ်နဲ့ကြီးခြုံပြီးခေါင်းစော်ဆောင်ကလမကျရကိုစီးလိုက်ရင်အရက်က10ပင်လောက်မြင့်တက်သွားတော့ကြောက်စရာကြီးပေါ့ဗျာအเจ้าစုံကိုတိသွားတော့အဲ့ဒီခေါင်းပြက်တရေကိုရွာသားတွေမကြောက်ကြတော့ဘူးတရေဆိုတာကျိုးနဲ့လားအခုမှဟိုရက်ကကြောက်သေးပါသူ့ဟာများပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်